အဲ့တော့ AutoCAD မှာစာရိုက်မယ်ဆိုလို့ရှိရင်ကျွန်တော်စာရိုက်ဖို့အတွက်အခြေခံသိရမှာ2မျိုးရှိပါတယ်ခုနကကျွန်တော် test time တွေဖန်တီးပြီးသွားရဆိုလို့ရှိရင်စာရိုက်မယ်ဆိုရင်စာရိုက်ဖို့အတွက်အခြေခံ M test နဲ့ D test ဆိုပြီးတော့ကျွန်တော်တို့2မျိုးသိရပါမယ်အဲ့တော့ M test ကိုကျွန်တော်တို့က multi-line test လို့ခေါ်ပါတယ် multi-line test ပေါ့နော် M test ကို multi-line test လို့ခေါ်တယ် D test ကိုကြတော့ကျွန်တော်တို့က single line test လို့ခေါ်တယ်ဒါမှမဟုတ်ကျွန်တော်တို့ dynamic test လို့ခေါ်ပါတယ်အဲ့တော့လွယ်ပြောမှဆိုလို့ရှိရင်စာရိုက်ဖို့အတွက် M test နဲ့D test နဲ့ကျွန်တော်2မျိုးသိရမယ် M test ကို multi line test လို့ခေါ်တယ် D test ကို single line test သို့မဟုတ် dynamic test ပေါ့နော်အဲ့တော့ကျွန်တော်တို့နှစ်ခုကဘာခေါ်တာလဲဆိုတော့ကျွန်တော်စာရိုက်တဲ့အခါမှာစာကြောင်းရေတစ်ကြောင်းနဲ့ပဲရိုက်မလားဒါမှမဟုတ် paragraph တွေလိုမျိုးကျွန်တော်စာပိုက်တွေအများကြီးရိုက်မလားဆိုပြီးတော့ခွာခြားပါတယ်ကျွန်တော်တို့ကစာကြောင်းရေတစ်ကြောင်းနဲ့ပဲရိုက်ချင်တယ်စာကြောင်းရေအတူပဲရိုက်ချင်တယ်စာလုံးအနည်းငယ်ပဲရိုက်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့အလွယ်တကူ D test နဲ့ရိုက်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ AutoCAD ထဲမှာကျွန်တော်တို့ project ထဲမှာစာပိုက်တွေအများကြီးရိုက်ချင်တယ်သို့မဟုတ် general notes တွေလိုမျိုး project ရဲ့ notes တွေအဲ့လိုမျိုးစာပိုက်တွေ paragraph တွေရိုက်ချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ M test ကိုသုံးလို့ရပါတယ်အဲ့တော့ M test နဲ့ D test ထဲမှာဘယ်ဟာပို့ပြီးတော့ test formatting ပို့စုံလဲဆိုတော့ M test ကပို့ပြီးတော့စုံတယ် D test မှာကျတော့စာနဲ့ပတ်သက်တဲ့ test format option သိပြီးတော့မရှိပါဘူးဟုတ်ပြီအဲ့တော့ကျွန်တော်ခုနက test style လောက်တက်သွားပြီ ST enter နဲ့ကျွန်တော် style တစ်ခုလုပ်လိုက်ပါတယ်ဟလာကျွန်တော်ဒီနေရာမှာ style A ပေါ့ style A ကို select မှတ်တယ် site current တင်ပါတယ် close လုပ်လိုက်ပြီဒါဆိုရင်ကျွန်တော်စာရေးတော့မယ်စာရေးဖို့အတွက်ကျွန်တော်တို့ M test နဲ့ရေးမလား D test နဲ့ရေးမလားကိုကျွန်တော်တို့ဆုံးဖြတ်ကြမယ်M test ဆိုလို့ရှိရင်တော့ကျွန်တော်တို့ shortcut က MT လို့ပြောလို့ရတယ်လို့ D test ဆိုလို့ရှိရင် shortcut က DT ပေါ့နော်ဒါအလွယ်တကူကျွန်တော် shortcut သုံးမှဆိုလို့ရှိရင်တော့ MT နဲ့ DT နဲ့ခေါက်လို့ရတယ်ဒါမှမဟုတ်အဲ့လိုမျိုးမလုပ်ချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ home tab ထဲမှာ annotation ဆိုတဲ့ panel ရှိတယ် annotation panel ထဲမှာ A ဆိုတဲ့စာလုံးလေးရှိတယ်ဗျအရင်ဆုံး A ကိုမနှိမ့်နဲ့ဟုတ်ပြီနော် A အောက်က test ဆိုတဲ့နေရာမြားလေးကိုတစ်ချက်ကလစ်မယ်ဒါဆိုလို့ရှိရင်သူကကျွန်တော်တို့ရွေးချယ်စရာတစ်ခုပေးပါတယ် multi line test ကိုသုံးမလား single line test ကိုသုံးမလားဆိုပြီးတော့ရွေးတယ်ဒါကကျွန်တော်ခုနကရှင်းပြတဲ့ M test နဲ့ D test ပါပဲသူရဲ့ default ကတော့ဘာဖြစ်နေလဲဆိုတော့အပေါ်ဆုံး area ကျတော့ multi line test ကိုဖြစ်နေတယ်ဆိုလိုချင်တာကကျွန်တော်ကဒီအောက်က option ကိုမနှိပ်ဘဲနဲ့အပေါ်က A ကိုပဲကောင်းနေလိုက်မှဆိုလို့ရှိရင်သူကတခါတည်း multi line option ဖြစ်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ကဒီနေရာမှာ option တစ်ခုကိုကျွန်တော်ကစာလေးလာတဲ့သူတွေအနေနဲ့ဆိုလို့ရှိရင်ခွဲခြားသိချင်တယ် M test နဲ့ D test နဲ့ဆိုတော့ကျွန်တော်အခု D test ကိုသုံးချင်တယ် shortcut သုံးမှဆိုလို့ရှိရင်တော့ DT သို့မဟုတ်ကျွန်တော်တို့အောက်ကနေပြီးတော့ single line test ကိုကျွန်တော်တစ်ချက်ကလစ်မယ်ဟုတ်ပြီအခုချိန်ကစပြီးတော့ကျွန်တော် command box ကိုဆက်လိုက်ပြီးလေ့လာကြည့်အောင်ဟုတ်ပြီနော် command box မှာဘာပြောလဲဆိုတော့ကျွန်တော်တို့ခုနက D test ကိုယူလိုက်တဲ့အခါမှာ specify step point of test ဟုတ်ပြီနော် test point ပြမယ့်နေရာကိုစာရိုက်မယ့်နေရာကို step point ပြပါတယ်ဒါမှမဟုတ် green စာ green ထဲမှာ justify နဲ့ style နဲ့ရှိတယ် style ဆိုတာကကျွန်တော်တို့ခုနတုန်းက test style လုပ်တုန်းကရွေးခဲ့တဲ့ကောင်ကိုပြောတာ justify ဆိုတာစာတွေကိုကျွန်တော်တို့ဘယ်လိုမျိုးရိုက်မလဲပေါ့ဟုတ်လားကျွန်တော်စာရိုက်သလိုပဲအလဲကနေရိုက်မလား left corner ရိုက်မလား right ကရိုက်မလား middle ကရိုက်မလား fit နဲ့သွားမလား test ရဲ့ option တွေပြောတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ကြိုက်တဲ့ option ယူလို့ရတယ်မယူလဲရပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ home tab ထဲက single line test ကိုကျွန်တော်တို့ယူပါမယ်ပြီးရင်စာရိုက်မဲ့နေရာမှာတစ်ချက်ကလစ်ပါမယ်ဟုတ်ပြီစာရိုက်မဲ့နေရာကိုကျွန်တော် step by ပြပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ command box ကိုဖတ်ကြည့်ကြည့်အောင် specify height တန်ဖို့ကျွန်တော်တို့ပြောပါဗောနော်အဲ့တော့ကျွန်တော်တို့ဟိုးအရင်တုန်းကရှေ့ရဗီဒီယိုမှာကျွန်တော်ရှင်းခဲ့သလိုပဲကျွန်တော်တို့ရဲ့ test တွေရဲ့ style နဲ့မှာကျွန်တော်က test height တန်ဖို့ကိုမသတ်မှတ်ခဲ့ဘူးအကယ်ဒီအဆင့်မှာ test height တန်ဖို့ကိုပေးခဲ့မိသည်ရှိတော့ကျွန်တော်တို့လက်ရှိဒီအဆင့်မှာစာရိုက်ဖို့အတွက် click ချပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အခုလိုမျိုး specify height ဆိုပြီးတော့ test height ကိုကျွန်တော်တောင်းမှာမဟုတ်တော့တခါတည်းပဲစာရေးတန်းရိုက်ထွက်သွားမယ်ဘယ်လောက်နဲ့ထွက်မလဲဆိုတော့ test height တွေက test style ထဲမှာပေးခဲ့တဲ့ height တိုင်းထွက်လာမှာဟုတ်ပြီအဲ့တော့ကျွန်တော်တို့ကတော့အဆင်မပြေဘူးမပြေတော့ကျွန်တော် height တန်ဖို့ကျွန်တော်မပေးတာဘူး test time ထဲမှာ height တန်ဖို့မပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်စာရိုက်တဲ့အခါမှာ specify height တဲ့ဘယ်လောက်နဲ့ရိုက်မလဲ okay ကျွန်တော်ဒီနေရာမှာ 0.2 0.5 1 10စသဖြင့်ကိုပေးချင်တဲ့တန်ဖို့ပေးလို့ရတယ်လောလောဆယ်တော့ကျွန်တော်ပေါ်မူတည်ပြီးတော့ပေးရမယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာတော့ command ဆန်းနေတာဖြစ်တဲ့အကြောင်းမို့ကြိုက်တဲ့ height တန်ဖို့တစ်ခုပေးလိုက်မယ်ပေါ့နော် 0.3 သို့မဟုတ် 0.5 ပေါ့တစ်ခုပေါ့ရပါတယ်ပေးလိုက်ပဲ
ဟုတ်ပြီစက်ကြည့်အောင်အဲ့တော့ task ရဲ့ height တန်ဖိုးပေးပြီးတဲ့အခါမှာသူကကျွန်တော်တို့ဘာဆက်ပြောလဲ specify rotation angle of task တဲ့စာလုံးတွေက rotate လှည့်အောင်မလားတဲ့နော်လှည့်ခြင်းတော့တန်ဖိုးပေးလို့ရတယ်45တို့13တို့ကို rotate လုပ်ခြင်းတဲ့ degree တန်ဖိုးပေးလို့ရတယ်မလှည့်ခြင်းလို့ဆိုရင်တော့0ဒါဆိုလို့ရှိရင် command box ထဲမှာကျွန်တော်တို့မေးတဲ့မေးခွန်းတွေကုန်သွားပြီကျွန်တော်တို့ cursor ကလည်းအပေါ်မှာခုံနေပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ AutoCAD ထဲမှာပုံမှန်တိုင်းပဲစာတွေကျွန်တော်တို့ရိုက်လို့ရပါတယ်အဲ့တော့ဒီ task ရဲ့သဘောတရားအရာကျွန်တော်တို့က enter တစ်ချက်ခေါက်လိုက်မှဆိုလို့ရှိရင်အောက်ကိုတစ်ချောင်းဆင်းသွားတယ်ဒါပေမဲ့ enter ခေါက်တိုင်းအောက်ကိုတစ်ချောင်းဆင်းမယ်တို့ပေမဲ့ကျွန်တော်တို့ command လုံးဝထွက်ချင်တယ်ဆိုလို့ရှိရင်တော့ escape မနှိပ်ပါနဲ့ enter ကိုနှစ်ချက်ဆက်တိုက်ခေါက်ပေးပါမယ်1 2ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော် command ကနေပြီးတော့ထွက်သွားပြီအဲ့တော့ကျွန်တော်ကဒီစာတွေကိုဒီ test နဲ့ရိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်တွေကအမြဲတမ်း single line test ဖြစ်နေပါတယ်ဟုတ်ပြီဒီနေရာမှာ single line test ဆိုတာဘာလို့ဆိုလို့ကျင်လဲဆိုတော့ကျွန်တော်အသေးသေးထပ်ရှင်းပြမယ်အဲ့တော့ကျွန်တော်တို့ခုနကစာ၃ကြောင်းကျွန်တော်ရိုက်ပါတယ်ဒါပေမဲ့စာတွေကတစ်ကြောင်းချင်းစီကလုံးဝ single line ဖြစ်နေမှာပါလုံးဝတွဲရက်ကြီးဖြစ်မနေဘူးဒီကောင်တက်တက်တစ်ကြောင်းကျွန်တော်ဇက်တိုက်ရိုက်ပေမဲ့အနောက်ခောက်ပြီးတော့ဆင်းပေမဲ့လည်းဒါကတက်တက်တစ်ကြောင်းဒါကတက်တက်တစ်ကြောင်းစာတွေက single line တစ်ကြောင်းချင်းတီးတန့်စီကွဲနေမှာဖြစ်ပါတယ်ဒါမျိုးကိုကျွန်တော်တို့ single line test ဖြစ်တယ်လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ m test နဲ့ကျွန်တော်ရိုက်ကြည့်အောင်နော်ဒီခါဒါ single line test ကိုကျွန်တော်သဘောတရားသိပါပြီစာတွေကိုဘယ်လိုပဲရိုက်စာတွေကတစ်ကြောင်းပြီးသွားပြီအနောက်ခောက်လိုက်ပြီဆိုတာနဲ့သူကအောက်ကတစ်ကြောင်းနဲ့သက်ဆိုင်မှုမရှိတော့ဘူးတစ်ကြောင်းချင်းတီးတန့်စီကွဲနေမှာပဲဟုတ်ပြီနော်အဲ့တော့နောက်တစ်ခုကျွန်တော်တို့ m test နဲ့ရိုက်ပါမယ် m test ကို shortcut သုံးမှဆိုလို့ရှိရင်တော့ empty နဲ့သုံးလို့ရတယ်လို့ဒီကနေဆိုလို့ရှိရင်တော့ multi line test ကိုကျွန်တော်တို့ရွေးလို့ရတယ် multi line test option ကိုကျွန်တော်နှိပ်မယ်ဟုတ်ပြီအဲ့တော့ command ကိုဖတ်ကြည့်ပေးမယ်နော်နောက်ပိုင်းတွေမှာကျွန်တော် drawing တွေဆွဲတဲ့အခါ AutoCAD သုံးတဲ့အခါမှာအလေးချင်းရအောင်လို့ command box ကိုအမြဲတမ်းဖတ်ပေးဖို့လိုပါတယ်သူကဘာတောင်းလဲပေါ့ဟုတ်ပြီဒီ test မှာတော့ကျွန်တော်တို့သူက step point တောင်းတယ်ဟာလားပြီးလို့ရှိရင် height တန်ဖိုးတောင်းတယ် rotation angle တွေတောင်းတယ်အဲ့ဒါလိုမျိုးပဲကျွန်တော်တို့ခု m test ရောက်တဲ့အခါမှာသူကကျွန်တော်တို့ဘာပြောလဲဆိုတော့ဒီနေရာမှာ specify first corner ပထမဆုံး first corner ပွိုင်းပြပါတယ် first corner okay အဲ့တော့ကျွန်တော်တို့စာရိုက်မဲ့နေရာကို first corner other corner ပြပေးရပါတယ်ကိုစာရိုက်ချင်တဲ့နေရာပေါ့နော် rectangle shape ဆွဲတယ်လို့မျိုးပဲ first corner other corner ကပြပေးရအဲ့တော့ m test နေရာမှာကျွန်တော်တို့ first corner ပွိုင်းပြပြီးသွားတဲ့အချိန်မှာ other corner ပွိုင်းမပြခင်မှာကျွန်တော်တို့ရဲ့ option bar နေရာမှာဒီနေရာမှာ task ရဲ့ height တန်ဖိုးကိုပြင်လို့ရပါတယ်ဟုတ်ပြီနော် other corner ပွိုင်းပြပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ height တန်ဖိုးဒီမှာသွားပြင်လို့မရတော့ဘူးဟုတ်ပြီနော်အပေါ်မှာသွားပြီးတော့ဒီမှာသွားပြီးတော့ပြင်မရပါမယ်ဟုတ်ပြီနော်နောက်တစ်ခါပြန်လုပ်ကြည့်အောင် m test ကိုကျွန်တော်တို့ရွေးမယ် first corner ပြပါတယ် other corner ကိုမပြခင်မှာကျွန်တော်တို့ရဲ့ option မှာ height တန်ဖိုးကိုကျွန်တော်တို့လိုအပ်ရင်လိုအပ်သလိုတန်ဖိုးပြောင်းသားလို့လည်းရတယ်ပြီးတော့မှစာရိုက်မဲ့ other corner ပြမယ်စာကြောင်းတစ်ကြောင်းရဲ့အလျားဘယ်လောက်ထိသွားမလဲဟုတ်ပြီနော်အောက်ဘက်ကိုကြိုက်တဲ့လောက်အနားခေါက်ပြီးတော့ဆင်းလို့ရပါတယ်ကြိုက်တဲ့လောက်အနေထားလောက်ကိုကျွန်တော်တို့ပြပေးလိုက်မယ်ဒါဆိုရင်ခုနက rectangle ရဲ့ h အလျားလိုက်တန်ဖိုးအတိုင်းကိုအပေါ်မှာ mark လေးတွေပေါ်လာပြီဒါဆိုရင်ကျွန်တော်တို့စာရေးစရပြီးတော့ရိုက်လို့ရပါတယ်အနားခေါက်ပြီးတော့တစ်ချောင်းဆင်းမယ် enter ခေါက်ပြီးတစ်ချောင်းဆင်းတယ် m test နဲ့ဒီ test နဲ့ဘာခေါ်သွားလဲဆိုတော့ဒီ test မှာကျတော့ enter နှစ်ချက်ခေါက်လို့ရှိရင် command ကနေပြီးတော့ထွက်သွားတယ် m test ကကျတော့ enter နှစ်ချက်ခေါက်လဲ command ကမထွက်ပါဘူးအောက်ကိုပဲအမြဲတမ်းဆင်းသွားတယ်ဟုတ်ပြီနော်သူရဲ့နှစ်ခုထူးခြားချက်ကကြတော့ဒီ test မှာက formatting box မပါဘူးရိုးတဲ့စာပဲရိုက်လို့ရမယ်စာတွေကိုကျွန်တော်တို့အနေနဲ့ justification နေရာမှာ left center right option ပြင်လို့ရမယ်ဒီလောက်ပဲ m test မှာကြတော့ကျွန်တော်ဒီမှာ text editor box ပို့ပါလာတယ်ဒီနေရာမှာ text က formatting တွေဟလာ paragraph နဲ့ပတ်သက်တဲ့ option တွေနောက် insert တွေ spelling check တွေစသဖြင့်ကျွန်တော်တို့ ਨੇ စာနဲ့ပတ်သက်တဲ့ဒီ format တွေအစုံပါလာတယ်ပေါ့နော် formatting box မှာဘာလို့ကျွန်တော်ဘာလုပ်လို့ရမလဲဒီစာတွေကိုကျွန်တော်တို့အနေနဲ့ underline overline bold italic ဒါမျိုးကိုကျွန်တော်တို့အကုန်လုပ်လို့ရမယ်ဟလာပြီးရင် font တွေအကယ်ပြောင်းမလားပြောင်းခြင်းပြောင်းလို့ရကျွန်တော်တို့ text time A ပေါ့နော် text time A ကနေ font တွေပြောင်းလို့ရမယ် layer လေးတွေချင်းလို့ရမယ် paragraph ဆိုတဲ့နေရာမှာကျွန်တော် justification တွေဖြစ်တဲ့ top center left right bottom စသဖြင့်ဒါမျိုးတွေ adjustment လုပ်လို့ရမယ်ပြီးရင် line တွေက type of spacing တွေပြီးရင် line တွေကိုကျွန်တော်ဒီနေရာမှာ numbering တွေ letter တွေ bullet တွေစသဖြင့်ကျွန်တော် line တွေကိုဒီမှာဒါမျိုးထိုးမလားဟုတ်ပြီနော် line spacing တွေပြင်မလား line တွေကို adjustment လုပ်မလားဒါမျိုးတွေကျွန်တော်တို့အကုန်လုပ်လို့ရပါတယ် format ပို့ပြီးတော့
စုံသွားတာပေါ့နော်အဲ့ဒါပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာ MNG လေးနှိပ်ပြီးတော့ close နေလို့ရပါပြီဒါကကြတော့ M test ဖြစ်ပါတယ်ဒီကောင်က D test ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ M test ကိုပဲ33 D test ကိုပဲ33ကျွန်တော်တို့ test တွေကိုရိုက်ပြီးသွားပြီဆိုတော့မှပြန်ပြီးတော့ပြင်မယ်ဆိုလို့ရှိရင် test ရဲ့ edit command ဖြစ်တဲ့ ed ဟုတ်ပြီနော် test တွေကိုပြန်ပြင်မယ်ဆိုလို့ရှိရင် ed shortcut က ed ဖြစ်ပါတယ် test edit ပေါ့နော်အဲ့တော့ဒီ ed enter ဟုတ်နော် ed enter ကျွန်တော်တို့ mtest ကိုပြင်မလားဒါဆိုလို့ရှိရင်ကျွန်တော်တို့ mtest ဘောကို click ချပေးမယ် dtest ကိုပြင်မယ်ဆိုရင် dtest ဘောကို click ချမယ်ဒါကိုကျွန်တော်စာရေးပြန်ပြီးတော့ပြန်ပြင်လို့ရပါတယ်ဒါမျိုးလေးပေါ့နော် command ထပ်မှဆိုလို့ရှိရင်အပြင်မှာ click ချပြီးထွက်လို့ရတယ်တခါ ed enter mtest ကိုပြင်မယ်ဆိုရင် mtest ကိုတစ်ချက် click ပါဒါရေးထွက်ပါဒါမျိုးလေးပေါ့ဟုတ်နော်အဲ့တော့ test edit ကို ed နဲ့မသုံးချင်ဆိုလို့ရှိရင်အလွယ်ဆုံးကကျတော့ double click ဖြစ်ပါတယ် double click နဲ့ခောက်ချလိုက်ပါဒါဆိုရင်ကျွန်တော် test တွေကို edit လုပ်လို့ရပါတယ် double click ခောက်မှာဟုတ်ပြီနော် double click ခောက်ပါမယ် double click ကတော့အလွယ်ဆုံးပေါ့နော် double click ဆိုရင် test edit ပေါက်ကြမယ်တခါတည်းမှာ double click ခောက်ရတာနဲ့ edit လုပ်လို့မရတဲ့အခါမျိုးလည်းရှိပါတယ်အော် double click ခောက်လိုက်တယ် test က edit ပေါက်ကြမလာဘူးပေါ့နော်ဒါမျိုးလေးအခါမျိုးလေးရှိတယ်အဲ့တော့ကျွန်တော်ခုနကရှင်းပြတော့ double click ခောက်လိုက်လို့ရှိရင် test edit ပေါက်ကြမလာတဲ့အခြေအနေတစ်ရပ်ရှိတယ်အဲ့ဒီကောင်ဘာလဲဆိုတော့ကျွန်တော်တို့ရဲ့ option ဟုတ်ပြီနော် option ထဲမှာ option ထဲက user preference ထဲမှာကျွန်တော်တို့ Windows Standard Behavior ဆိုတဲ့ဘယ်ဘက်ချက်မှာခေါင်းစဉ်လေးရှိတယ်။အဲ့ဒီခေါင်းစဉ်ရဲ့ပထမအဦးဆုံးတစ်ကြောင်းဖြစ်တဲ့ double click editing ဆိုတာလေးကိုကျွန်တော် MNG လေးပြုတ်နေခဲ့မယ်ပေါ့နော်။ပြုတ်နေခဲ့လို့ရှိရင်ကျွန်တော် double click editing လုပ်လို့မရတော့ပါဘူး။ဟုတ်ပြီနော် blog တွေကိုပဲဖြစ်ဖြစ်စာတွေကိုပဲဖြစ်ဖြစ် double click edit လုပ်လို့မရဘူး။အဲ့တော့ okay ကျွန်တော် double click editing ပြုတ်သွားပြီ။ဆိုတော့ကျွန်တော်စာတွေကို double click ခောက်ပါတယ်။ဒါပေမဲ့ edit box လုပ်လို့မရပါဘူးเนาะ test edit လုပ်လို့မရတော့ဘူးနောက်ပိုင်း blog တွေနားလည်လာပြီဆိုလို့ရှိရင်လည်း blog သင်ခန်းစာရောက်ပြီဆိုရင်သိပါလိမ့်မယ် blog တွေကို double click နဲ့ကျွန်တော် editor ခေါ်လို့ရတယ်ပေါ့ဒါပေမဲ့ခုနကပြောတဲ့ option နေရာမှာ double click editing ပြုတ်နေမှာဆိုလို့ရှိရင်เนาะ double click နဲ့ကျွန်တော် edit လုပ်လို့မရဘူးအဲ့တော့ကိုသုံးနေနဲ့ကိုကဒီ double click ခောက်ပြီးတော့စာတွေကိုပြင်လို့မရဘူး blog တွေကို edit လုပ်လို့မရဘူး double click editing မရဘူးဆိုလို့ရှိရင် user preference တွေကကျွန်တော်တို့ Windows Standard Behavior ခေါင်းစဉ်ရဲ့ပထမအဆုံးတစ်ကြောင်းဖြစ်တဲ့ double click editing ဆိုတာလေးကို on ထားပေးဖို့လိုပါတယ်Okay ဒါမှသာကျွန်တော် double click ပေးတဲ့အခါမှာပြန်ပြီးတော့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါကစာတွေနဲ့ပတ်သက်ပြီးတော့ M test နဲ့ D test နဲ့သုံးလို့ရပါတယ် Okay အဲ့တော့ကျွန်တော်တို့ဒီနေရာမှာအများဆုံးမေးနေကြဖြစ်ဗမာစာပေါ့နော်မြန်မာ font တွေကိုကျွန်တော် AutoCAD ထဲမှာဘယ်လိုရိုက်မလဲဆိုတော့ဆက်လက်လေ့လာကြည့်အောင်ဗမာ font ရိုက်တာကအရင်ကြီးတော့ခက်ခဲတော့မရှိဘူးဒါပေမဲ့ဗမာ font ဖြစ်တဲ့ကြောင့်မျိုးတစ်ခါတလေမှာဟိုးအရင် version တွေမှာတော့ AutoCAD နဲ့သိပြီးတော့ဟို 100% မှန်မှန်ကန်နိုင်ပြီးတော့ကျွန်တော်တို့ကြုံမှုတယ်အရင်တော့ဇော်ကြီးသုံးတဲ့အချိန်မှာပေါ့နော်အဲ့တော့ဗမာ font ရိုက်မယ်ဆိုလို့ရှိရင်ကောင်းတာကကျွန်တော်တို့ test style တစ်ခုအသစ်စပြီးတော့တောင်းပေးဖို့လိုအပ်ပါတယ် test style ကိုလက်ရှိရှိပြီးသား style ကိုကျွန်တော်တို့မပြင်ဘူးเนาะ font ကိုပြန်မရွေးဘူး test style new တောင်းမယ်ကျွန်တော်ဒီနေရာမှာမြန်မာ font ပေါ့ style တစ်ခုကျွန်တော်တို့သတ်မှတ်ပါပဲ MN font ပေါ့เนาะမြန်မာ font ပြီးရင်ကျွန်တော်တို့ဒီမှာ font ရေးသွားပြီမယ်เนาะ font ရေးတဲ့အခါမှာကျွန်တော် Unicode font တွေရေးလို့ရတယ်အဲ့တော့ကျွန်တော်ကတော့ပြည်ထောင်စုနော်ပုံမှန်တိုင်းမှာကျွန်တော်ဒီမှာသုံးနေကြပြည်ထောင်စုဒါကတော့တော်တော်များများကတော့အခုချိန်မှာ set ထဲမှာ Unicode ပြောင်းလာတာဖြစ်တဲ့အကြောင်းမလို့ပြည်ထောင်စု font ကတော့ရှိပါတယ်နော်ပြည်ထောင်စု font ကိုကျွန်တော်ရွေးမယ်နော်ကျွန်တော်ပြီးရင်နောက်တစ်မျိုးကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်ဒါတော့ပြည်ထောင်စု font ကိုကျွန်တော်ရွေးပါမယ်သူ့ကိုလက်ရှိသုံးမှာဖြစ်တဲ့အကြောင်းမလို့ set ကတင်လိုက်ပါမယ်ဟုတ်ပြီနော်ကျွန်တော် test site တွေဒီ effort တွေကျွန်တော်ဘာမှမပြင်တော့ပါဘူး close လုပ်လိုက်မယ်စာစရေးကြည့်ရအောင်ဒီ test နဲ့ပဲရေး m test နဲ့ပဲရေးကြိုက်တဲ့ option ကိုရေးလို့ရတယ် test site တိုင်းကိုကျွန်တော်တို့သတ်မှတ်ပါတယ်ပြီးရင်ကျွန်တော်ဒီနေရာမှာပြည်ထောင်စု font ဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ set ထဲမှာပုံမှန်တိုင်းပဲဒါ Unicode တင်ထားမယ်ပေါ့နော် Unicode တင်ထားမယ်ဆိုလို့ရှိရင်များသောအားဖြင့်တော့ကျွန်တော် control shift နဲ့ပဲဖြစ်ဖြစ်ဒါမျိုးကျွန်တော်တို့ font change ရပါမယ်ဟုတ်ပြီနော်ဗမာ font ကိုကျွန်တော် change မယ်ဒါကတော့ဒီ Facebook သုံးတဲ့လူတွေတော်တော်များများလည်းသိပါတယ်စာရိုက်အနေနဲ့ဗမာနဲ့အင်္ဂလိပ်နဲ့ကျွန်တော်တို့ change လို့ရတချို့ကကျတော့ဟိုပေးထားတဲ့ shortcut တော့မတူဘူးပေါ့တချို့က Windows Space နဲ့ change တယ်တချို့ကကျတော့ control shift နဲ့ change တယ်ဒါမျိုးလေးတွေပေါ့ဟုတ်ပြီနော်အဓိကကတော့ကျွန်တော်တို့ဗမာ font ကို change မယ်ပြီးတော့မှဒီမှာကျွန်တော်တို့ရိုက်ကြည့်ရအောင်ဒါပါပဲသူတို့ဟမ်အရင်ခဲတော့မရှိဘူးပုံမှန်တိုင်းပဲကျွန်တော်တို့ font လေး
ပြောင်းလဲလာတာပါဖြစ်ဒါပေမဲ့တစ်ခါလေမှတချို့တွေကအရင်စီမံပြီးအတုံးလေးတွေဖြစ်နေတာဆိုလို့ရှိရင်တော့ကျွန်တော်တို့ window ရဲ့ font ကိုတစ်ချက်ပြန်ကြည့်ရကိုယ့်ရဲ့ window က Zorgi နဲ့သုံးတာလား Unicode နဲ့သုံးတာလားပေါ့ဟုတ်ပြီနော်ဒါမျိုးလုပ်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ပြည်ထောင်စု font မသုံးချင်ဘူးဆိုလို့ရှိရင်နောက်တစ်ခုကျွန်တော်တို့သုံးလို့ရတာကကျွန်တော် test တိုင်းအသစ်လုပ်မယ်နော်ဘယ်တော့မှကျွန်တော်တို့ဗမာ font နေဆိုလို့ရှိရင်ဒီလက်ရှိရှိပြီးသားကိုကျွန်တော်ထပ်ပြီးတော့မပြင်ပါဘူးဘာကြောင့်လဲဆိုတော့ font တွေကတစ်ခုနဲ့တစ်ခုနဲ့မတူပါဘူးနော်အဲ့တော့ကျွန်တော် test တိုင်းတစ်ခုလုပ်မယ်ကျွန်တော်မြန်မာ font ပါပဲဒါပေမဲ့ကျွန်တော်ဗာလေးတော့ကျွန်တော် CE နဲ့သုံးပါမယ်ဟုတ်ပြီနော် CE font ဆိုတာရှိပါတယ် CE font ဆိုတာရှိတယ်အကယ်၍ကိုယ်စက်ထဲမှာ CE font မရှိလို့ရှိရင်ကျွန်တော် CE font ဒီ link လေးရဲ့ဗီဒီယိုထဲမှာကျွန်တော်ထည့်ထားပေးပါမယ်အဲ့ကောင်လေးကို download ဆွဲပြီးတော့သွင်းပေးရုံပါပဲဟုတ်ပြီနော်အဲ့တော့ကျွန်တော်ကတော့ CE font သွင်းတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ခုနကဒီ test time လုပ်ပြီးသွားပြီဆိုတာနဲ့ test font တွေရွေးတဲ့အခါမှာ CE font ဒီမှာ CE classic သူက default ပမာ font ဖြစ်ပါတယ်နော် CE classic သုံးမလား CE royal ဟလာ CE တိုင်တယ်ဒါမျိုးတွေပေါ့ကိုသုံးနေတဲ့ font ကိုကျွန်တော်တို့ရွေးပါမယ် CE font တွေပေါ့နော်ပြီး set current တင်မယ်ထုံးစံအတိုင်း close နဲ့ထပ်ပါမယ်စာရိုက်မယ် m test သုံးဖို့ဒီ test ကိုရွေးတယ်တစ်ချက် click ပါမယ်အဲ့တော့သူက CE font ဖြစ်တဲ့အကြောင်းမလို့သူလည်းပဲဗမာစာမှန်ရခိုင်ရိုက်လို့ရပါတယ်ခုနကကျွန်တော်တို့ Unicode နဲ့သုံးတဲ့ပုံစံနည်းနည်းလေးတော့ခွဲသွားတာပေါ့နော်ဒါမျိုးလေးပေါ့ဟုတ်ပြီအဲ့တော့ zone ချုံညက်လုပ်တဲ့အခါမှာသူရဲ့အသက်လေးတွေကနည်းနည်းလေး default ဖြစ်သွားတယ်ပုံစံပြတ်သွားတယ်ဒါပေမဲ့ပြဿနာမရှိဘူး print လုပ်လို့ရှိရင်အဲ့ဒီ error မပါပါဘူးသူကဟုတ်ပြီနော်အဲ့တော့ဒါကိုကျွန်တော်တို့ဗမာစာတွေကိုရိုက်မယ်ဆိုလို့ရှိရင်ဒီနီးလန်းနဲ့ကျွန်တော်တို့ရိုက်လို့ရပါတယ်ရမယ်ထင်ပါတယ်နော်အဲ့တော့အကယ် CE font မရှိတဲ့သူတွေကကျွန်တော် download link လေးကျွန်တော်ပေးထားမယ်အဲ့ဒီကောင်လေးကိုကျွန်တော် download ဆက်ပေးပါဦးနော်အဲ့တော့ font file ကို download ဆက်ပြီးသွားရဆိုလို့ရှိရင်ကျွန်တော်တို့ရဲ့ font folder ထဲမှာ CE ထဲမှာ CE နဲ့ပတ်သက်တဲ့ font တွေအများကြီး TTF font တွေဖြစ်လာပါမယ်အဲ့တော့ကျွန်တော် install လုပ်တာကတော့လွယ်ပါတယ်ကိုယ့် set ထဲကိုအားလုံးသိမှဆိုလို့ရှိရင်တော့အားလုံး overall အနေနဲ့ control A ပေါ့ဒီကောင်တွေအားလုံး select အောင်မှမယ်ပြီးရင် right click တစ်ခုပေါ် right click ထောက်မယ်ဒီနေရာမှာကျွန်တော် install ပေးလိုက်ရမှာပဲဟုတ်မလားဒါကကျွန်တော်က ready install လုပ်ပြီးသားမှတ်လို့ရှိပြီးသားကြီးဖြစ်နေလို့ပါနော်အဲ့တော့ဒါမျိုးလေးလည်းကျွန်တော်လုပ်ရုံပါပဲဟုတ်ပြီအဲ့တော့ကိုလိုချင်တဲ့ font တစ်ခုလည်းကွက်ပြီးတော့သွင်းမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့သွင်းချင်တဲ့ font မှာဆိုကြပါစို့ CE Ryan okay Ryan မှာ Ryan ကိုမှကျွန်တော်တို့02ပါညာရှိသေးတယ်အဲ့တော့ကိုသွင်းချင်တဲ့ font ကို select မှတ်မယ်ဒီနေရာမှာ install ဟုတ်ပြီနော် install လေးနှိပ်ပေးလိုက်ရုံပဲဒါပဲသူကနော်အဲ့တော့ဒီ font က install ဖြစ်သွားမယ်AutoCAD ကြီးဖွင့်ထားလေးနဲ့တော့မလုံးတယ်ပေါ့နော်ကျွန်တော် font ကိုတက်သွင်းမယ် AutoCAD ခဏလေးပိတ်ပါပြီးတော့မှ computer ထဲကို font သွင်းမယ်ပြီးသွားပြီဆိုတော့မှကျွန်တော်တို့AutoCAD ပြန်ပြီးတော့ဖွင့်မယ်ခုနက test time နေရာမှာကျွန်တော်သွင်းပြီးသား font တွေရောက်နေပါလိမ့်မယ်နော်ဒီနေရာမှာရွေးချယ်စရာ CE font တွေရောက်နေပါလိမ့်မယ်အဲ့တော့ကျွန်တော်ကတော့ CE font သုံးခဲ့တာကျွန်တော်အဆင်ပြေတယ်အခုပြည်ထောင်စုသုံးမှာလည်းအဆင်ပြေပါတယ်နော်အဲ့တော့လက်ကွက်တွေကကြတော့ပြည်ထောင်စုလက်ကွက်ကကြတော့အကယ် Google မှာခောက်ချင်လဲရတယ်ဘယ်လိုမျိုးဟိုလက်ကွက်အကယ်မြန်မာသာအကျဉ်းသားမရသေးဘူးဆိုလို့ရှိရင်ပေါ့နော်အဲ့ print ထုတ်တဲ့အခါမှာ Zorgi font သုံးတဲ့သူတွေကကြတော့ဘယ်လိုပြဿနာဖြစ်နေလဲဆိုတော့သူကဒီ preview မှာတော့ font တွေကမြင်ရတယ်ဒါပေမဲ့တကယ်တမ်း print out ထွက်လာတဲ့အချိန်ကျလို့ရှိရင် font တွေကလွဲမှားနေတာပေါ့နော်အတုံးတွေဖြစ်နေတာတို့ပြတ်နေတာတို့ဖြစ်တတ်ပါတယ်ကျွန်တော်တို့သုံးသလောက်ကတော့ CE font က AutoCAD ထဲမှာတော့အဆင်ပြေတယ်ပြီးတော့ပြည်ထောင်စုကလည်းအဆင်ပြေပါတယ်ဗျာနော်အဲ့ဒါလေးသုံးကြည့်ပါအကယ်သုံးကြည့်လို့ဗမာစာနဲ့ပတ်သက်ပြီးတော့ရိုက်လို့ပြလို့မရဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီ online class ဒီ Telegram channel ထဲမှာမေးလို့ရပါတယ်ဗျာနော် Okay ဒါဆိုရင်ကျွန်တော်တို့ test time နဲ့စာရိုက်တဲ့တာနဲ့ပတ်သက်ပြီးတော့လေ့ကျင့်လို့ရပါတယ်နော်နောက်တဲ့ဗီဒီယိုမှာတော့ test နဲ့ပတ်သက်တဲ့သိဖို့ကျွန်တော်တို့အချက်လက်လေးတွေနောက် test နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေနောက်တခြားသော test နဲ့ပတ်သက်တဲ့ setting တွေအကြောင်းကိုကျွန်တော်ထပ်ပြီးတော့ sharing လုပ်ပေးပါမယ်ဗျာ